ရှိရခါကတိုင်းမီတပြင်း၌ရှင်ဘရင်တပါးနှင့်မိဖုရားတို့တာတော်သမီးတော်မထွန်ကားသဖြင့်စိတ်မကောင်းဖြစ်နေကြရလေ၏။ဘရင်နှင့်မိဖုရားတို့သည်မကြာခဏတိုင်းစုံပြင်းသားတို့ကိုလဲ့လဲနေလေရှိရာ။တနေ့တနိုင်တော်ပိုင်ဘတ်တို့ရောက်သွားကြလေ၏။တော်ပိုင်၌တော်တရိတ်ဆန်တို့ကိုမြင်ရတော့အခါမိဖုရားကဝမ်းနေစွာဖြင့်ရှင်ဘရင်အား ကြည့်ပါဦးခိုမနေကြတဲ့ကျင်းကများတားကောင်များတို့မှာတော့တာသမီတွေအစုံလင်နဲ့တိတ်ပျော်ဖို့ကောင်းတာပဲငါတို့လူသားများမှာတော့ကလေးတယောက်မှမရှိလို့တိတ်ကန်ဆိုးတာပဲလူကလေးမမွေးရင်တောင်မှအနည်းဆုံးတောကောင်လေးတစ်ကောင်လောက်မွေးလာရင်တော်ပါသေးတယ်တကယ်လို့မွေးကလေးတစ်ကောင်လောက်မွေးလာရင်တောင်သူ့ကိုတာသမီဆိုပြီးကောင်းမွန်စွာမွေးမြူထားရတော့မှာပဲညီဆိုလိုက်လေဤနောက်ကိုလာခန့်ကြာတော့အခါထိုမိဖုရားတွင်ကလေးမျက်နှာမ
တို့တော်လည်းမိဖုရားသည်သူရှင်တွင်မွေကလေးကိုပင်ဝမ်းသာစွာမွေးမှုပြုစုထားလေ၏မွေးမြူပြုစုထားလေ၏မွေကလေးအတွက်လူတို့ကဲ့သို့ကောင်းစွာနေထိုင်နိုင်စေရန်တံပချုပ်ကလေးလောက်ကအထဲတွင်မွေရာခေါင်းအုံစုံလင်အောင်ထည့်ပေးထားလေ၏တံပချုပ်ကလေးကိုတခါတရံပခတ်ကဲ့သို့ပင်ကျိုးစင်၍လွဲပေးလေရှိသည်မိဖုရားသည်မွေမင်းသားကလေးအတွက်အထင်းတော်တယောက်လည်းထားရှိလေသည်ထိုအထင်းတော်သည်မွေမင်းသားကလေးအားအစာကျွေး၍အဝတ်များလဲပေးရကကောင်းစွာစောင့်ရှောက်ကြည့်ရှုပေးရလေ၏။နှစ်အနည်းငယ်ခန့်ကြာရှိတော်အခါမွေမင်းသားကလေးမှလည်းအရွယ်ကြီးလာသဖြင့်တံပချုပ်အတစ်တစ်ခုကိုပြင်ဆင်၍လုပ်ကပြောင်းရထည့်ပေးရလေ၏။တနေ့တနိုင်မွေမင်းသားကလေး၏ပချုပ်စီတို့အစာကျွေးရန်အထင်းတော်ကရောက်လာလေ၏။အထင်းတော်သည်တံပချုပ်ကိုဖွင့်လိုက်တော်အခါအတွင်းမှနေသည့်မွေကလေးကသူတို့သမီးလိုချင်တဲ့ဥစ္စာလဲပေါ်ရုပ်လဲချော်တဘောလဲကောင်းမှဖြစ်ပါမယ်ဆိုနေသည့်အတန်ကိုကြားလိုက်ရလေ၏အထင်းတော်လဲငွေစင်စစ်ကလူကဲ့သို့စကားပြောသည့်ကိုကြားလိုက်ရသောအခါထိတ်လန့်၍တံပချုပ်ကိုမဖွင့်ဝန့်ဖြစ်နေလေ၏ထိုကဲ့သို့လူကဲ့သို့စကားပြောလာသည့်ကိုအထင်းတော်ကမိဖုရားထံအကြောင်းကြားတော်အခါမိဖုရားကဘာမှမကြောက်ပါနဲ့တားတော်ကလူလိုစကားပြောလာတယ်ဆိုတော့ဝမ်းသာဖို့တောင်ကောင်းပါသေးတယ်ဖွင့်ပြီးအစားအသောက်များကျွေးပါပြောသည်ဖြင့်ထိန်တော်သည်တံပချုပ်ကိုဖွင့်ကအစာကျွေးလေ၏အစာစားပြီး၍တံပချုပ်ကိုတကားပိတ်တော်အခါ၌လေအတွင်မှမွေမင်းသားကတတို့သမီးလိုချင်တဲ့ဥစ္စာလဲပေါ်ရုပ်လဲချော်တဘောလဲကောင်းမှဖြစ်ပါမယ်ဆိုလိုက်တံကိုကြားလိုက်ရလေ၏ထိန်တော်လည်းတခါထပ်၍ကြားလိုက်ရသည်ကိုမိဖုရားအားပြန်ပြောလေ၏မိဖုရားလည်းတဘောကြကနောက်တနေ့၌သူကိုယ်တိုင်လာ၍နားထောင်လေ၏မွေမင်းသားလည်းနေ့စဉ်ထိုကဲ့သို့ပင်အခါများစွာပြောနေသဖြင့်တားတော်မွေမင်းသားအားမိမပေးစားရန်စဉ်းစားရလေ၏သူဒီနန်းတော်၌ပန်းတော်ဆက်အရာလုပ်နေသည့်အမေအိုအားအမေအိုမေမင်းမှရှိတဲ့သမီးအကြီးကိုတားတော်မွေမင်းသားနဲ့လက်ဆက်ပေးဖို့ပါအမေအိုလိုချင်တာကိုမိဖုရားကပြန်ပေးပါမယ်ပြောလေ၏အမေအိုကလည်းအရှင်တခင်မ၏တားဖြစ်နေ၍မွေပင်ဖြစ်တော်လဲမငင်းဝန်းတော့ပဲကောင်းပါပြီတဘောတူကသူဤသမီးအကြီးနဲ့လက်ထပ်ပေးစားလိုက်လေ၏ဝင်မင်းသားသည်လက်ထပ်ပွဲပြီးတော့အခါလူတို့ကဲ့သို့ပင်တို့သမီးနဲ့အတူထမင်းစားလေ၏ရေလဲတောက်လေ၏စကားလဲပြောလေသည်ညတွင်အတူအိတ်လေ၏ထိုည၌အိတ်ကြ၍မနက်လေးအကြီးအချိန်တို့ရောက်တော့အခါအိတ်ရထဲမှဝင်မင်းသားသည်လူအတွင်တို့ပြောင်းကသူ့မယားအားဟေးရှင်မအခုမိုးလင်းလူပြီလားဘယ်ချိန်လောက်ရှိပြီလဲမေးလိုက်လေ၏ပန်းတော်ဆက်ဤသမီးကလည်းလေးအကြီးအချိန်မှန်းတိကြပြင်။မနဲ့မိုးလင်းခါနီးပြီးအချိန်ကတော့နန်းတော်အတွက်မိခင်ကြီးပန်းထခူးတဲ့အချိန်ပဲပေါ့ပြန်ပြောလိုက်လေ၏။ထိုတို့ပြောလိုက်တော့အခါမွေမင်းသားက"အိုးမင်းဟာပစ္စည်းချမ်းသာတဲ့လူရဲ့သမီးမှမဟုတ်ပဲစိတ်ထားလည်းကောင်းမှမဟုတ်ပါဘူးလေမဖြစ်ပါဘူး"ဆိုကရုတ်တရက်ဓားကိုဆွဲကသူ့မယားအားခုတ်တက်ပြစ်လိုက်လေ၏။ပန်းတော်ဆက်ဤသမီးတေဆုံး၍မကြခင်မှာပင်အထင်းတော်သည်အစာပို့ရန်ဝင်လာလေ၏အထင်းတော်သည်မွေမင်းသားခုတ်တက်ထားသည့်မိမကိုမြင်လိုက်ရတော့အခါလက်နေစဉ်မွေမင်းသားကမွေအတွင်ဖြစ်ပင်ဒရိုသမီးလိုချင်တဲ့ဥစ္စာလဲပေါ်ရုပ်လဲချော်တဘောလဲကောင်းမှဖြစ်ပါမယ်ပြောလိုက်ပြန်လေ၏ထ
ချင်းတော်တို့သည်မွေမင်းသားညအချင်း၌လူအတွင်ဖြစ်လာသည်ကိုမသိလိုက်ကြရချေ။ထို့ကြောင့်ချင်းတော်ကမိဖျားကြီးထံမွေမင်းသားဓာဖြစ်ခုတ်တက်၍ပန်းတော်ဆက်သမီးတည်ဆုံသွားကြောင်းကိုပြန်ပြောပြလေ၏။မိဖျားလည်းမွေမင်းသားအတွက်ပန်းတော်ဆက်ဤသမီးအငယ်ကိုလက်ထပ်ရန်တောင်းပြန်၏။အမေအိုလည်းအရှင်တခင်ဖြစ်နေသဖြင့်ကြောက်ကြောက်နှစ်ပင်သဘောတူလိုက်ရလေသည်။ထိုကဲ့သို့လက်ထပ်ပွဲကျင်းပပြီးလိုက်တော့အခါညအချိန်၌မွေမင်းသားသည်လူအတွင်တို့ပြောင်းကာတညအိပ်စက်ကြလိမ့်၏မနက်မိုးလင်းခါနီးတော့အခါ၌မွေမင်းသားကအခုမိုးလင်းခါနင်းပြီထင်ပါရဲ့ကွယ်သူ့မယားအားမေးလိုက်ရသူ့မယားကအင်းမိုးလင်းခါနီးပါပြီဒီချိန်ဆိုရင်အမေပန်းတော်ဆက်ဖို့ပန်းထကူတဲ့ချိန်ပါပဲပြန်ပြောလိုက်မိလိမ့်၏ထိုအခါမွေမင်းသားကโอ้มิ้นแลปิสิชั้นตาได้ดูบ่ห่อบาเบล่ะใส่ตบอทาแลก้าวแมมเทมาบุกวยญีญูกายุติยะด้านิขุ๊ดตะปิไลเปลี่ยนอิโทโตมะยาเนี่ยเตยซ้องปี้ดอกอคาหมวยมิ้นดาดิหลู่ตรินเปลี่ยนผิดมะล่ะร่อเบปะฉုတ်ตรินมาเบดโรตะมี้หลู่ฉินจาวมะจาคณะเปียวณีลีอิมี่พยาจีกาแลหมวยมิ้นดาเนเปซายันมาอะจาวมะติตีดอกปิชิมิ้นตบาอิตะมี้เนมะตดอมีหูตรีดอกกาတတိုင်းတပြီမှဘရင်တပါဤတမီးနှင့်ဆေးဆက်လေဤမွေမင်းသားနှင့်လက်ဆက်ပေးစားပါကရွှေငွေများစွာဆက်တပါမည်ဟုလည်းဂတိပြုလေဤထို့တို့လက်ဆောင်ပနာများဆက်တမည်ဟုတရားသဖြင့်ဘရင်တပါကသူဤတမီးတော်နှင့်လက်ဆက်ပေးစားပါမည်ဟုပြောကာမကြခင်လက်ထပ်ပွဲကျင်းပပေးလိုက်လေသည်ပြည့်ရှင်မင်းဤတမီးနှင့်လက်ထပ်တိပွဲဖြစ်သဖြင့်မိဖျားကြီးကလက်ထပ်ပွဲကိုနေ့ရက်များစွာပျော်ပွဲရှင်ပွဲများဆက်၍ကျင်းပလေ၏ပျော်ပွဲရှင်ပွဲတို့၌မိညီမင်းသားနှင့်လူပြိုရန်များစွာသို့တက်ရောက်ကြရလေသည်ပထမညာ၌ပျော်ပွဲရှင်ပွဲသို့ရောက်လာကြသည့်လူပြိုတော်များအားမင်းသမီးကအဖျော်ယမကာများကိုကိုယ်တိုင်တီခင်းဧည့်ခံရမည်ဖြစ်တော်လဲညအချိန်၌လူအတွင်ဖြစ်လာသည့်မွေမင်းသားကမင်းသမီးအားပျော်ပွဲရှင်ပွဲမှာလာကြတဲ့လူတွေထဲကဘယ်သူကမှကိုယ်တိုင်အဖျော်ယမကာမကန်းလိုက်ပါနဲ့ငါကိုယ်တိုင်တက်မည်ဖြစ်သဖြင့်အစိုးအဝါကိုဝတ်ကာပျော်ပွဲကိုတက်ပါမည်ငါကိုယ်တာအဖျော်ယမကာစတပါဟုမှာကြားထားလေ၏မင်းသမီးလည်းမွေမင်းသားမှာထားသည့်အတိုင်းစောင့်နေစဉ်မိဖုရားကြီးကလက်ထပ်ပွဲတို့လာကြသည့်လူပြိုတော်များအားအဖျော်ယမကာမဆက်သဖြင့်စိတ်ဆိုးလေ၏ထိုခဏ၌ပစိုးအဝါကိုဝတ်စင်ကလက်ထပ်ပွဲတို့မွေမင်းသားလျှောက်လာသဖြင့်မင်းသမီးကအဖျော်ယမကာသွား၍စတလိုက်လေ၏ထိုတို့စတရီကိုမြင်ရတော်မူဖျားကြီးကစိတ်ဆိုးကဘဲကမျက်နှာစိမ့်ကိုတွားပြီးစတရရတယ်ပြောကမင်းသမီးကိုချိန်မောင်းလိဤမင်းသမီးကလည်းမွေမင်းသားလူပြန်ဖြစ်ပြီးလက်ထပ်ပွဲတက်တာပါဟုမပြောလိုက်ပေမင်းသမီးလည်းမိဖျားကြီးကချိန်မောင်းလိုက်ဒီကိုမွေမင်းသားအားပြန်ပြောလိုက်တော့အခါမွေမင်းသားကတီးခံလိုက်ပါကွယ်မင်းကိုယ်တိုင်တုံညာတီတီစတရရင်ငါတတက်လုံးလူဖြစ်ရပါလိမ့်မယ်ဟုပြောလိဤနောက်ညာ၌လည်းအခံပွဲကိုဆက်လက်ကျင်းပရာမွေမင်းသားကမဏိကကဲတို့ပင်ဒီညမှာလည်းဘုဒ္ဓကိုမှအဖျော်ယမကမဆက်တပါနဲ့ငါကိုယ်တိုင်ပစိုးအနှက်ကိုဝတ်ပြီးလာခဲ့မင်းငါကိုယ်သာဆက်ပါမာကြားထားလိမ့်ဤအခံပွဲ၌လူပြိုတော်တို့စုံသောအခါမိဖုရားကမင်းသမီးအားအဖျော်ယမကဆက်ရန်ပြောပြန်လိမ့်ဤမင်းသမီးကလည်းနားမထောင်နိုင်မဲညင်းသဖြင့်မိဖုရားကစိတ်ဆိုးလေသည်ထိုခဏ၌ပစိုးနတ်ကိုဝိကအခံပွဲသို့ရောက်လာသည်မွေမင်းသားအားမင်းသမီးကသူကိုယ်တိုင်အဖျော်ယမကစတလိ၏မိဖုရားကလည်းမင်းသမီးကိုစိတ်ဆိုးကဒုတ်ဖြင့်အကြိမ်များစွာရိုက်နှက်မိလိ၏မင်းသမီးလည်းကိုလက်များနာခြင်းကအဆောင်တော်တို့ပြန်လာခဲ့လေသည်သူကမွေမင်းသားအားမိဖုရားကြီးကရိုက်နှက်လိုက်ကြောင်းကိုပြန်ပြောပြရာမွေမင်းသားကကြည့်ခံလိုက်ပါကွယ်မင်းကိုယ်တိုင်ငါ့ကိုအဖျော်ယမကဆက်တာပါမှာငါတသက်လုံးလူဖြစ်ရမှာပါနောက်တညပဲလူပါတော့တယ်ပြောလေ၏နောက်ညာ၌လည်းထိုကဲ့သို့ပင်မင်းသမီးကမိဖုရားကြီးခိုင်းဒီကိုမလုပ်ပေးပဲပစိုးအဖြူနှင့်ဖိုးတူတော်ပုံတံဝစ်စင်ကအဲ့ခံပွဲသို့တက်လာသည်ငွေမင်းသားအားသူကိုယ်တိုင်တွား၍ဆက်တာလိုက်လေ၏ထိုအခါဖိုးတူတော်တယောက်အားအဖျော်ယမကဆက်တာရပါမည်လားဟုမိဖုရားကြီးကစိတ်ဆိုးပြီးလေမင်းသမီးကိုမနေ့ကထပ်ပင်နာကျင်အောင်ရိုက်နှက်လိုက်လေ၏ထိုအခါနာကျင်လွန်းသဖြင့်မင်းသမီးကဖိုးတူတော်လိုဝစ်စင်လာတဲ့သူကအခြားသူမဟုတ်ပါဘူးမေတော်ရဲ့သားပဲဖြစ်ပါတယ်ပြန်ပြောလိုက်မိလေ၏ထိုခဏ၌မွေမင်းသားက
ဖိုးတူတော်တံမှချက်ချင်းပင်ငှက်ဆိုးကြီးဖြစ်ကာကောင်းကင်သို့ပြန်ထွက်သွားလေတော်သည်ထိုအခါမှမိဖုရားကြီးတို့ကမွေမင်းသား၏အဖြစ်ကိုသိရကာစိတ်မကောင်းခြင်းဖြစ်ရလေ၏ငှက်ဆိုးကြီးလည်းဘယ်အရက်တို့ပြန်သွားသည်ကိုမိသူမြမမြင်လိုက်ရတော့ပေနောက်မနက်၌မင်းသမီးလည်းရွှေငွေများကိုအိတ်ဖြစ်ထဲကလွယ်လျက်ပင်ခရီးထွက်လာခဲ့လေ၏မင်းသမီးသည်လမ်းဘေးကကျွထွဲဆိုင်တစ်ဆိုင်၌ထိုင်ငါငူနေသည့်လူတစ်ယောက်အားတွေ့ရသဖြင့်ဘာဖြစ်လို့ငူနေရပါသလဲရှင်မေးလေ၏ကျွထဲသည်ကလည်းငိုရာကနှမျောလွန်းလို့ပါဗျာကျုပ်ဆိုင်ထဲမှာရှိတဲ့ပစ္စည်းတွေကိုမနေ့ကငှက်ဆိုးကြီးတစ်ကောင်လာပြီးနှုတ်တီးနဲ့ပေါက်ပြီးခွဲပစ်ခဲ့လို့ဆုံးကုန်ပြီပြန်ပြောလေ၏မင်းသမီးလည်းသူ့မှာပါလာသည့်ငွေစာကိုရွေးတွက်ပြီးလင်ကျွထွဲပစ္စည်းများအတွက်အလျော်ပေးခဲ့ကဒါနဲ့အဲ့ဒီငှက်ဆိုးကြီးဘယ်ဘက်ကိုပြန်သွားပါသလဲမေးလေရကျွထဲတဲကဟော်ဒီလန်တတဲ့ကိုပြန်သွားပါတယ်ပြောသဖြင့်မင်းသမီးလည်းလန်တတဲ့ကိုရှောက်လိုက်လာခဲ့လေ၏မင်းသမီးလည်းလမ်းဘေးဆိုင်တစ်ဆိုင်တို့ရောက်တော့အခါငိုယုံနေသည့်သူငယ်တယောက်ကိုမြင်ရသဖြင့်ဘာကြောင့်ငိုနေပါသလဲကွယ်မေးလေ၏သူငယ်ကလည်းရှိုက်ငိုရာမှဒီဆိုင်မှာရှိတဲ့ဖန်ထည်ပစ္စည်းတွေကိုငှက်ဆိုးကြီးတစ်ကောင်လာပြီးပောက်ခွဲပစ်လိုက်လို့ငိုနေတာပါကျွန်တော်ဆန်ရှင်လည်းမရှိပါသူရောက်လာရင်ကျွန်တော်ကိုရိုက်ပါလိမ့်မယ်ပြန်ပြောလေ၏မင်းသမီးကလည်းအိုးမငိုပါနဲ့တော့ကွယ်ရော့ဟော်ဒီပစ္စည်းတွေအတွက်ပြန်ထူထောင်ရအောင်ငွေတင်းကားများယူထားလိုက်ပါပေးလေ၏ထို့နောက်မင်းသမီးကဒါနဲ့အဲ့ဒီငှက်ဆိုးကြီးဘယ်ဖက်ကိုပြန်သွားသလဲကွယ်မေးလေရတငေကဟော်ဒီတတဲ့ကိုပြန်သွားပါတယ်ပြန်ပြောသဖြင့်မင်းသမီးလည်းလမ်းတတဲ့ကိုလိုက်လာခဲ့လေ၏လမ်းပေါ်၌အတော်ဝေးဝေးတို့ရအောင်ရှောက်လာခဲ့သောအခါတောဆက်တို့ရောက်လာလေ၏တောဆက်၌ငှက်ဆိုးကြီးတကောင်နားနေဒီကိုမြင်ရသဖြင့်မင်းသမီးကအနာတို့ကက်ကမွေမင်းသားရဲ့ပြန်လိုက်ခဲ့ပါခေါ်လီဤထိုအခါအနာမှာနားနေကြသည့်အချားငှက်တို့ကဟုတ်ပါတယ်မင်းသမီးနဲ့ပဲပြန်လိုက်သွားပါဝိုင်းယူပြောလေကြလီဤတို့ရတွင်ငှက်ဆိုးကြီးကမလိုက်ပဲမင်းသမီးဤမျက်လုံးတစ်ဖက်ကိုနှုတ်တီးဖြင့်ထိုးဖောက်ပစ်လိုက်လီဤထိုအခါမင်းသမီးကပြန်လိုက်ခဲ့ပါမွေမင်းသားရဲ့ခေါ်ပြန်လေဤငှက်ဆိုးကြီးလည်းပြန်မလိုက်သည့်အပြင်မင်းသမီးဤနောက်ထပ်မျက်လုံးတစ်ဖက်ကိုပါထပ်၍ထိုးဖောက်လိုက်ပြန်ဤမင်းသမီးလည်းမလျှော့သေးပဲမွေမင်းသားရဲ့မျက်လုံးနှစ်ဖက်ကန်းနေတဲ့မင်းသမီးကိုတနာရင်ပြန်လိုက်ခဲ့ပါပြောလေဤငှက်ဆိုးကြီးကလည်းပြန်မလိုက်သည့်အပြင်မင်းသမီးဤလက်နှစ်ဖက်ကိုနှုတ်တီးဖြင့်ကိုက်စိတ်ကချိုးပစ်လိုက်လေသည်မင်းသမီးသည်ကန်းလဲကန်းကျိုးလဲကျိုးကဒုက္ခိတဖြစ်သွားလေတော့သည်ထို့တို့ဒုက္ခိတဖြစ်တော်လဲမလျှော့သေးပဲမွေမင်းသားရဲ့ဒုက္ခိတမင်းသမီးကိုတနာတာဖြင့်အိမ်တို့ပြန်လိုက်ခဲ့ပါခေါ်လေ၏ထိုခဏ၌ငှက်ဆိုးကြီးသည်လူပကတိပြန်ဖြစ်လာလေသည်သူတို့အနား၌အမေအိုတယောက်လဲရောက်နေလေ၏ထိုအမေအိုကဟဲ့တဘောကောင်းလိုက်တဲ့မင်းကလေးဒုက္ခိတဘွားကလွတ်ရအောင်ဟိုစမ်းအိမ်ကိုတွားပြီးစမ်းရင်နဲ့မျက်နှာတက်လိုက်ပါကိုလက်ကိုလဲလောင်းလိုက်ပါပြောလေ၏မင်းသမီးလဲလမ်းပေါ်၌စမ်းရွေးလျှောက်သွားကစမ်းအိမ်တို့ရောက်တော့အခါမျက်နာတစ်ပြီးကိုလက်တို့ကိုလည်းရေဖြစ်လောင်းလေ၏ထိုခဏ၌မင်းသမီးသည်မူလကဲ့သို့အကောင်းပကတိပြန်ဖြစ်သွားလေသည်မင်းသမီးပြန်ကောင်းသွားသောအခါအမေအိုကြီးကရော်ဟော်ဒီစေတောင်ဝေးကိုစောင့်ထားပြီတော့ဘယ်ရန်လူမှမနှောက်ယှက်နိုင်တော့ပါဘူးကွယ်မင်းကလေးကတဲ့တဘောကောင်းနေသူတဘာကိုကူညီချင်တဲ့စိတ်လည်းများတယ်ပြောကပေးလေ၏မင်းသမီးလည်းအမေအိုပေးသည့်စေတောင်ဝေးကိုလမ်းယူလိုက်ကနန်းတော်ကြီးတစားကိုတောင်းတလိုက်သဖြင့်ချက်ချင်းပင်နန်းတော်ကြီးပေါ်လာလေ၏လူပကတိပြန်ဖြစ်သွားသောမွေမင်းသားလည်းဘယ်စီတို့ပြန်လွားဒီကိုမတိလိုက်ရသဖြင့်မင်းသမီးလည်းတူတကိုတည်းနန်းတော်၌နေထိုင်လေ၏နောက်မနက်၌မွေမင်းသားသည်သူမိခင်ရှိရာသို့ပြန်ရောက်သွားသဖြင့်မိုးလင်းလင်းချင်းပတင်းပေါက်ကိုဖွင့်၍ကြည့်လိုက်တော့အခါထဝဝေရှိတောကိုကြော်၍ပေါ်နေသည့်နန်းတော်တစ်ခုကိုလမ်းမြင်လိုက်ရလေသည်ညီသူဤနန်းတော်ဖြစ်ပါလိမ့်မလဲဟုတွေးကအဆောင်တို့ကိုတွား၍ကြည့်ခိုင်းလိုက်တော့အခါရွှေနန်းတော်ဝင်းအပြင်မှနေ၍ကြည့်ရလေ၏နန်းတော်ဝင်းထဲ၌ရွှေကျက်ရွှေငှက်တို့ဤလောင်အိမ်ကိုလည်းမြင်ကြ၍အလွန်တရာသည့်ရေကန်ကြီးတခံကိုလည်းမြင်ကြရသည်ထိုရေကန်ကြီးထဲ၌ရွှေဝမ်းပဲများပျော်မြူးစွာကူးခတ်နေကြသည်ကိုလည်းမြင်ကြရလေ၏အဆောင်တို့လည်းမွေမင်းသားထံတို့ပြန်လာကန
ရန်တော်ဝင်ထဲ၌ရွှေကျက်ရွှေငှက်တို့နှင့်အလွန်လာပသည့်မင်းသမီးကိုလည်းမြင်ခဲ့ရကြောင်းပြန်ပြောပြလိုက်ကြလေ၏ထိုအခါမွေမင်းသားကရွှေနှန်းရှင်မင်းသမီးကိုလိုချင်ကြောင်းသူ့မေတော်အားပြောပြရာမေတော်မိဖုရားကအောင်တွေတော်များကိုစီလို၍စိတ်ဆက်လေ၏တို့ရတွင်မင်းသမီးကသဘောမကျနိုင်ကြောင်းကိုပြန်ပြောလိုက်လေ၏ ဤတို့ဖြင့်အကျဉ်းကျိတ်ဆက်တော်လဲမင်းသမီးကမွေမင်းသားမှန်တီး၍ငင်းပယ်နေတော့အခါမိခင်မိဖုရားကမွေမင်းသားကိုယ်တိုင်တွား၍ပြောဆိုပြီးတော့ဟုခန့်လိုက်လေသည်မွေမင်းသားသည်မင်းသမီးရှိရာရွှေနှန်းတော်သို့ရောက်လာခဲ့ရာသူနှိပ်စက်လိုက်သည့်မင်းသမီးဖြစ်နေသည်ကိုသိရလေ၏မင်းသမီးကလည်းမွေမင်းသားအားငှက်ဆူအဖြစ်နှင့်သူ့မျက်စိနှလုံးကိုဖောက်ကာလက်နှစ်ဖက်ကိုလည်းချိုးပစ်လိုက်သည့်အတွက် စိတ်နာကြောင်းကိုပြန်ပြောလေ၏ထိုအခါမွေမင်းသားကအိုးဒါကြောင့်ဖြစ်စိတ်မဆိုးပါနဲ့တော့ကွယ်ဒီအတွက်ကိုတောင်းပန်ပါတယ်မွေမင်းသားအဖြစ်နဲ့တသက်လုံးမနေရပဲလူအတွင်ပြန်ရောက်ဖို့အင်မတန်တီးခန့်နိုင်ပြီးစိတ်တော်ထားမြင့်မြတ်တဲ့မိန်းမနဲ့တွေ့ဆုံမှသာဖြစ်နိုင်မှာမို့အခုလိုကြိုးကမ်းတဲ့အထိတီးခန့်နိုင်တဲ့မိန်းမကိုရွေးချယ်ယူခဲ့ရခြင်းမှာဆိုပြီးသူ့အကြောင်းကိုပြန်ပြောပြလေ၏
ပြောင်းလဲသွားတဲ့အချိန်မှာဖျားသခင်ကမိဖုရားကိုမိဖျားကြီးကကျင်းပပေးလိုက်လေတည်း